بسم الله الرحمن الرحيم. يا أيها الرسول بلغ ما أنزل إليك من ربك وإن لم تفعل فما بلغت رسالته وإن لم تفعل فما بلغت رسالته والله يعصمك من الناس إن الله لا يهدي القوم الكافرين. আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতুহু। আউযু বিল্লাহি মিনাশ শাইতানির রাজীম। বিসমিল্লাহির রহমানির রহিম। ওয়া বিহি নাস্তাঈন ওয়া হুয়া খাইরুন নাসিরিন ওয়া মুঈন। ওয়া সাল্লাল্লাহু আলা মুহাম্মাদিন ওয়া আলিহিত তাহিরিন। আল্লাহুম্মা সাল্লি আলা মুহাম্মাদিন ওয়া আলি মুহাম্মাদ ওয়া আজ্জিল ফারাজাহুম। কিছু আবেদী বেদা পাওয়ান কুই জামাছেন সেই চান্দা চেনফি ပြေဆုံးတော်မူကြပါစေ။ကျွန်တော်တို့ရဲ့ဆွေးနွေးခြင်းမူကဏ္ဍဟာအီမာမတ်ကဏ္ဍမှာဖြစ်တယ်။ကျွန်တော်အနေနဲ့ရှေ့အစီအစဉ်မှာပြောခဲ့တဲ့ရှီအာတွေရဲ့အမြင်အရအီမာမ်တဘာမှာ၄ခုတော်အရေးအရှိရမယ်။၄ခုတော်ပညာချက်ရှိရမယ်။အဲ့ဒီ၄ခုအပါလဲဆိုနံပါတ်၁အစ်မတ်နမနဲ့အဖဇလီယတ်နံပါတ်၃အီလ်မီလာဒွန်နီနံပါတ်၄နတ်ဆိုပြီးတော့ဖြစ်တယ်။ဟိုဒီအစီအစဉ်မှာကျွန်တော်အနေနဲ့ဗာတင်ပြလို့တလဲဆိုရင်အလီအလိုင်ဆလာမ်ကိုကျွန်တော်တို့ရှီအာတွေဟာမိမိရဲ့ပထမအဦးဆုံးတော့အီမာမ်တမနမတ်ကြီးခန့်အပ်ခဲ့တဲ့ခလီဖာအဖြစ်ကျွန်တော်တို့ရလက်ခံတယ်။အော်ကျွန်တော်တို့ရဲ့ဒီတတ်မှတ်ထားတဲ့ theory ပညာချက်တွေကအလီအလိုင်ဆလာမ်မှာရှိမရှိကိုအလားတူအနေနဲ့ကျွန်တော်အနေနဲ့တင်ပြပေးသွားမှာဖြစ်တယ်အဲ့ဒီတဲ့ကတခုဒီ इस्मत ဖြစ်တယ်အိပညာချက်တွေကတခုဒီအလီအလိုင်ဆလာမ်မှာ इस्मत ရှိတလားမရှိဘူးလားအလီအလိုင်ဆလာမ်ဒီမာဆူမ်ဖြစ်တလားမဖြစ်ဘူးလားအဲ့နဲ့ပတ်သက်ပြီးတတိတွေပြီးခဲ့တဲ့အစီအစဉ်မှာကျွန်တော်အနေနဲ့တင်ပြပေးခဲ့တယ်အဲ့ဒီမှာတတိတွေအနေနဲ့ကျွန်တော်အနေနဲ့အဲလီဘိုက်အလိုင်မွတ်ဆလာမ်ဒီမာဆူမ်ဖြစ်ကြောင်းတင်ပြပေးခဲ့တယ်အဲ့တော့အလီအလိုင်ဆလာမ်ဒီဒီအလီဘိုက်ထေကနေဘနမာထုတ်ခေါင်ထိတ်ခေါင်ဖြစ်တဲ့ဆိုတော့အလီအလိုင်ဆလမ်ဒီလည်းမာဆွန်ဖြစ်တဲ့အားရတဲ့ကျွန်တော်အနေနဲ့အများအများပထမအစီအစဉ်ပြီးခဲ့တဲ့အစီအစဉ်မှာကျွန်တော်အနေနဲ့တင်ပြခဲ့အဲ့ဒီတရားတစ်ခုကအင်နာမာယူရီဒူလ္လာဟူလီယူဇ်ဟီဘာအန်ကုမရစ်ဆာအဟလ်လ်ဘိုက်တီဝယူတဝဟီရာကုမ်တတ်ဝဟီရာဆူရာအာဇာဘအာယတ်အမ33အဲ့ဒီအာယတ်တော်ဖြစ်တဲ့ဒီအာယတ်တော်မှာအဟလ်လ်ဘိုက်ဆိုပြီးတော့ပါရှိတဲ့အဟလ်လ်ဘိုက်တီတမန်တော်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်အလီအလိုင်းဆလမ်နဲ့ဂျနာဘီဖာတီမာရခဲမာဂျီအဲ့ဒီအတိုင်းအီမာမ်ဟာဆန်အလိုင်းဆလမ်နဲ့အီမာမ်ဟူဆိုင်အလိုင်းဆလမ်တို့ဖြစ်ကြတယ်အဲ့ဒီအလီအလိုင်းဆလမ်တွေလည်းအဲ့ဒီအလီအဘာတီအဟလ်လ်ဘိုက်ထဲမှာပါဝင်တဲ့အလီအလိုင်းဆလမ်တွေလည်းမာဆွန်ဖြစ်တယ်အဲ့တော့ရှီယာတွေပြောတဲ့ပထမအဦးဆုံးသောအချက်ဖြစ်တဲ့အစ်မတ်တဲ့အလီအလိုင်းဆလမ်မှာရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရပြီဒုတိယပညာချက်ကဘာလဲဆိုရင်အဖဇလီယတ်ဆိုတာပြခဲ့တဲ့အစီအစဉ်မှာလည်းကျွန်တော်အနေနဲ့တင်ပြခဲ့တယ်ပါလေအဲ့ဒီမိမိခဲမှာရှိတဲ့ဒီအွမ်မတ်လူသူတွေကြားထဲမှာသူဒီအမြင့်မြတ်ဆုံးသောဟုတ်ပလားအမြင့်မြတ်ဆုံးဆိုတာနံပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောအဲ့ဒီပိုင်းဆိုင်ရာဒီမှာအမြင့်မြတ်ဆုံးသောပုဂ္ဂိုလ်ဖြစ်ရမယ်ဆိုပြီးတော့လာရှိတာတယ်အဲ့တော့ဒါလိုအမြင့်မြတ်ဆုံးပုဂ္ဂိုလ်ဖြစ်ရမယ်အလီအလိုင်ဆလမ်ဒီအဲ့လိုမျိုးအဖဇလီယတ်ရှိတလားမိမိရဲ့အွမ်မတ်တွေကြားထဲမှာကိုအလီအလိုင်ဆလမ်ဟာဟုတ်ပလားအဖဇလီယတ်ရှိလားပို့ပြီးတော့မြင့်မြတ်တလားကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတင်ပြရမယ်ဆိုရင်အစ်ဘနအဘတ်စင်ပြန်ထားတဲ့ရီဝိုင်းတစ်ခုကိုကျွန်တော်အနေနဲ့တင်ပြလို့ရတယ်အဲ့ဒီရီဝိုင်းကတတ်တည်ထူနေတဲ့အလီအလိုင်ဆလမ်ဒီဗ
ဘလောက်တိမင်းမြတ်တယ်အလီအလိုင်းစလာမ်ရဲ့ဖာဇာအီလာဘလောက်တိများပြလာတယ်ဆိုပြီးတော့အစ်ဘနီအဘတ်ဒီပါအဆင်ပြန်ထားတယ်ဆိုတဲ့တမန်တော်မြစ်ကြီးရဲ့အဆင်ပြန်လာတာဘာပဲလဲဆိုအကေရွေးတဲ့အကေရွေးတတော်ဒီမှာရှိတဲ့တပင်တွေကိုကလောင်ဖြစ်လုပ်ပြီးရေးသားမယ်အဲ့ဒီအတိုင်းဂျင်းဒီအနေနဲ့အလီအလိုင်းစလာမ်ရဲ့ဖာဇာအီလ်တွေကိုရေးသွတ်မယ်အဲ့ဒီဂျင်းဒီရေးသွတ်တဲ့အရာကိုလူသားတွေစီစဉ်ရတော့လူသားတွေအားလုံးဟာလိုက်ပြီးရေးမယ်ဆိုရင်တော့အလီဘနဗီတာလီဘလိုင်ဆလာမ်ရဲ့ဒီမြင့်မြတ်မှုဖာဇီလတ်ကိုအားလုံးရေးနိုင်မှာမဟုတ်ဘူးဆိုပြီးတော့အစ်ဘနအဘတ်တီတမန်နမတ်ကြီးဆလလောအလဟီဝါအလီဝါဆလမ်ဇီရနေစံပြန်လာတယ်အဲ့ဒီဟာဒီသ်ဒီအဲလ်ဆွန်နတ်ရဲ့ကျမ်းတွေမှာလည်းလာရှိထားတယ်ဥပမာအနေနဲ့ပြောပြရမယ်ဆိုရင်ယနာဘီလ်မဝဒ်ဒာယနာဘီလ်မဝဒ်ဒာဒါအဲလ်ဆွန်နတ်ရဲ့ကျမ်းတွေတဲ့ကျမ်းဖြစ်တယ်စာမင်းနာတရားနဲ့စတဲ့မှာဒီအဒီစ်နပတ်တာပြီးဒီစေမြမုနပတ်တာပြီးလာရှိရတဲ့အဲ့ဒီအတိုင်းလစာနုလ်မီဇန်အတွဲငါစာမင်းနာ60နှစ်မှာလဲဒီအဒီစ်လာရှိတာတဲ့အဲ့ဒါကျွန်တော်တို့ရှီယာဥလမာပညာရှင်တွေကတူဖြစ်တဲ့ကာဇီနူရူလာဟ်တူစတဒီသူဒီလဲအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ရဲ့ဖဇာအလ်ဒေဂရဲအချို့ကိုသူအနေနဲ့စာအုပ်တအုပ်အဟကာကူလဟက်ဆိုပြီးတော့အမိပေးပြီးတော့ရေးသားထားတာကိုတွေ့ရတယ်အော်ဒါဒီအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ရဲ့မြင့်မြတ်မှုနဲ့ဖြစ်တဲ့ကျွန်တော်သိတဲ့အတိုင်းအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ဒီတမန်တော်မြတ်ကြီးပြည်တဲ့နောက်ပိုင်းမှာမိမိရဲ့အွန်မတ်ဒေတာတွေမှာအဲ့ဒီခေတ်ကလူတွေအားလုံးထဲမှာအမြင့်မြတ်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်ယနေ့ဘရူမအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ရဲ့ဒီနာမိုင်းဆိုင်ရာနဲ့ဟောရုပ်ပိုင်းဆိုင်ရာနဲ့ဟောဘရူမရှင်လို့မရဘူးအဲ့အရာနဲ့ပတ်သက်ပြီးကျွန်တော်တို့ရှီအာတွေပဲမိတ်ဆိုတာမဟုတ်ဘူးအဲလစ်စနတ်ပညာရှင်တွေလည်းအရာနဲ့ပတ်သက်ပြီးတော့မိတ်ဆိုထားကြတယ်ဘလောက်ထိလဲဆိုအဲလစ်စနတ်ပညာရှင်ကြီးတွေဟာအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ကိုမိမိတို့ရဲ့ဒီရှေ့ခလီဖာ၃ပါးထက်ကိုပို့ပြီးတော့မြင့်မြတ်ပါတယ်ဆိုပြီးတော့သူတို့ကလက်ခံတယ်ယနေ့အလီဘနအဘီတာလစ်အလိုင်းအစ္စလာမ်ဒီအဘူဘကာဥမာရ်ဥစမန်တို့ထက်ပို့ပြီးတော့မြင့်မြတ်ပါတယ်ဆိုပြီးတော့သူတို့ဟာသတ်ဆိုထားတာတွေလည်းကျွန်တော်တို့တွေ့ရတယ်အဲ့မဲ့တဖတ်မှာသူတို့အနေနဲ့အမမ်ဖြစ်တဲ့လူဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ဖို့မလိုဘူးအဲ့ဒီတော့ကြောင့်သူတို့အနေနဲ့ဘာပြောလဲဆိုရင်ဝကဒမလ်မဖဇူလ်အလလ်အဖဇလီလမစလဟတ်န်အကတဒါဟလ်အကတဒါဟ်တကလီဖ်ယနီအမမ်မဖဇူလ်မဖဇူလ်ဆိုတာဘာလဲဂုံတိတ်ခါအလောက်ထိမရှိဘူးဒါမှအဖဇာဆိုတာပိုပြီးဂုံတိတ်ခါရှိတယ်ပိုပြီးတော့ဂုံတိတ်ခါရှိတဲ့လူကိုထားပြီးတော့ကုန်တိတ်ခအလောင်းမရှိတဲ့လူတွေကိုဟုတ်လားဒီခလာဖတ်အရေးရတဲ့နာဆိုတာဟာအဲ့ဒီမှာဖြစ်ပေါ်လာတဲ့အကြောင်းအကျောင်းတွေကြောင့်ဖြစ်တယ်ဆိုပြီးတော့သူတို့ရဲ့ဂျန်ကြီးတွေမှာလာရှိထားတယ်ဆိုတာပါလေမန်နဲ့အလီဘနအဘီတာလစ်အလိုင်းအစ္စလာမ်ဟာဒီပထမခလီဖာ၃ပါးထက်ကိုပို့ပြီးတော့မြင့်မြတ်တယ်ပို့ပြီးတော့အဖဇလီယတ်ဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့အရာကိုလက်မခံဘူးလဲဆိုရင်ဘာဖြစ်လို့အလိုမျိုးအလီဘနအဘီတာလစ်အလိုင်းအစ္စလာမ်ဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်လင့်ကစားသူကရရမှာပေးရလို့ဆိုရင်သူတို့ကပြောတာပါလေမန်နဲ့အလီဘနအဘီတာလစ်အလိုင်းဆလမ်အလိုမြင့်မြတ်တာဒါပေမဲ့တချို့အကြောင်းအကျောင်းတွေကြောင့်အလီဘနအဘီတာလစ်အလိုင်းဆလမ်ဒီအဒီနီယာကိုမရောက်ဘူးယနေ့ခလာဖတ်နီယာကိုမရောက်လာဘူးယာဝလီယောလ္လာအဲ့ဒီယုံကြည်ချက်ဒီမင်္ဂနဲ့ယုံကြည်ချက်မျိုးမဖြစ်နိုင်ဘူးအဲ့ဒီယုံကြည်ချက်ကိုကျွန်တော်ရဲ့အုံနောက်ကလက်မခံဘူးဘုရားအုံနောက်မှာလက်မခံဘူးဟုတ်ပြီတကယ်ကိုအလူတူထတာတဲ့လူတယောက်ရှိတယ်ဟုတ်ပြီလားအဲ့ဒီကောင်းတဲ့မှာအဲ့ဒီလူမျိုးစုတဲ့မှာလူတယောက်အယံကိုမြင့်မြတ်တဲ့အယံကိုအဆအဆအရာမှာတော်တယ်တတ်တယ်အဲ့ဒီလူကိုထားပြီးတော့မတော်တဲ့လူတူတယောက်ကိုဟိုမိမိတဲ့ရှေးဆောင်ဖြစ်တင်ပြီးတော့တော်တဲ့လူဒီမတော်တဲ့လူရဲ့အနောက်လိုက်ခိုင်းခြင်းကိုကျွန်တော်တို့အုံတော်ရဘလို့မှဘလို့မှလက်မခံဘူးကျွန်တော်တို့အုံတော်တွေဟာဘလို့မှလက်ခံပေးလို့မရဘူးဒါပေမဲ့အဲလီဆွနတ်အနေနဲ့အဲ့ဒီအရာကိုယုံကြည်တယ်အဲ့ဒီအကြောင်းအရာတွေကိုသူတို့ကလက်ခံတယ်။အော်ကျွန်တော်တို့အနေနဲ့ဒီညမှာပြောချင်တာကဘာလဲဆိုအကေအဲ့ဒီညမှာလက်ခံတယ်အတင်တို့အဲ့လိုလက်ခံလို့ရတဲ့ဆိုရင်ဒါတမိုင်းဖြစ်ဖြစ်ကြောင့်ငါတို့လက်ခံပါတယ်ဆိုပြီးဒီညမှာမျက်စိမိတ်ပြီးတော့အဲ့လိုမှပြောတယ်။ဘာဖြစ်လဲဆိုရင်ဒီနေ့အချိန်မှာအဲ့လိုမျိုးအင်မတန်ကိုမှလက်ခံရခက်တယ်ဥပမာ
ဥပမာနိုင်ငံတနိုင်ငံကိုအုပ်ချုပ်တဲ့လူဟာစာပေမှာတတ်တဲ့လူဖြစ်မယ်ဒါပေမဲ့သူ့ရဲ့အုပ်ချုပ်ခံနေတဲ့မှာစာပေတမ်းမြောက်တဲ့လူအများကြီးပဲနိုင်ငံရေးကျွမ်းတဲ့လူတွေအများကြီးပဲစာပေမှာစာပေအင်မတန်ကိုမှတမ်းမြောက်တဲ့လူနိုင်ငံရေးပရိယေတွေတတ်တဲ့လူဟုတ်ပြီလားအသွေးအကြုံရှိတဲ့လူတွေအများကြီးရှိတယ်အဲ့လိုမျိုးအသွေးအကြုံအများကြီးရှိတယ်ပြီးတော့စာပေပရိစာပေတွေတတ်တဲ့စပရိယေတွေနားလေတယ်အဲ့ဒီလူကိုထားပြီးတော့ဘာမှမဟုတ်တဲ့လူတယောက်ဒီတိုင်းမိမိရဲ့အိမ်မှာအလုံးတော်ကောင်းမှမလုပ်တတ်တဲ့လူတယောက်ကိုတိုင်းမီအုပ်ချုပ်ဖို့တာဝန်ပေးရဆိုရင်ဒါဖြစ်နိုင်ပါမလားဒါဟာတရားလားဒါဟုတ်အတင်တဲ့အုံတော်ကလက်ခံတာလက်ခံတယ်ဆိုပြီးမှပြောတယ်လက်ခံတယ်ဆိုပြီးပြောရင်အဲ့လိုဒီအချိန်မှာပြောတယ်ဆိုရင်အဲ့ဒီလူကသူဒီအကြောင်းအရာကို तू ဟာဒီအူမာလို့အဘူဘကာလို့အစ်မန်တို့ရဲ့ဒီယနေ့အလောက်တီအလီယဘ်နာဘီတာလိဘ်အလိုင်ဆလမ်ကဲမမင်းမြတ်လင်ကသူတို့ဟာအရင်မှခလါဖတ်လုပ်ခဲ့တယ်။အဲ့ဒီအရာကိုထောက်ခံဖို့သူနေကျွန်တော်လက်ခံပါမယ်ဆိုပြီးကောင်းကျင်မှာဒီညမှာသူပြောရင်။ဘာလို့ကောင်းကျင်မှာလဲ။အခုနမိမိရဲ့အိမ်မှာရှိတဲ့မိသားစုတော်ကောင်းမရှာကျွေးနိုင်ဘူး။ကောင်းအလုံးမလုံးနိုင်တဲ့လူကိုနိုင်ငံတော်ရဲ့တနိုင်ငံရဲ့ဘယင်ဖြစ်ဖြစ်အောင်မတော်မရပြအလုပ်ခန့်ကျင်ဘူး။ဒီခေတ်မှာဘယ်သူမှလက်မခံဘူး။အရင်ခေတ်ကလည်းအဲ့ဒီတိုင်းပဲဒီခေတ်မှာလက်မခံတော့ဒီခေတ်မှာမို့တန်းစင်မှုမြတ်တဲ့အုံတော်တွေဘယ်တော့မှအဲ့ဒီအရာကိုလက်မခံဘူး။အားလုံးပဲပဲမဟုတ်ဘူးဒီရရဟာဒီလိုလူမျိုးမဟုတ်ဘူးဒီရရကိုဘယ်သူမှဆိုလာမယ်ဆိုလေဒီလူဟာအားလုံးထဲမှာအမောမြတ်ဆုံးသောလူအားလုံးထဲမှာအသက်ကျွမ်းဆုံးသောလူအားလုံးထဲမှာအသွေးအကြုံအရှိဆုံးသောလူဖြစ်ရမယ်ဆိုပြီးတော့ပဲလက်ခံတယ်ဒါပေမဲ့အဲ့လိုအသွေးအကြုံရှိတဲ့လူကိုဘေးဖယ်ပြီးတော့ဘာမှအသွေးအကြုံမရှိတဲ့လူကိုအဲ့လိုမျိုးအရရတွေပေးချုံဘယ်သူမှလက်မခံဘူးလက်ခံတယ်ဆိုရင်ဒါဒီလူတွေမှတရားပြောတာသူစိတ်ကလက်မခံဘူးပဇကတာပြောနေရဒါပေမဲ့သူရဲ့ဖက်ဒရယ်ကဟာရာကိုလက်ခံလို့မရအောင်အလီယဘ်နဘီတာလိဘ်အလိုင်ဆလမ်ကိုအဲ့လိုမျိုးအလီယဘ်နဘီတာလိဘ်အလိုင်ဆလမ်မှာတခက်ကိုအသွေးအကြုံတွေရှိတယ်အရရရှိတယ်တမန်တော်မြတ်ကြီးကိုနိုင်မိတ်ဆက်ပေးထားတာအဲ့လိုမျိုးအမတ်ထဲမှာအတော်ဆုံးယနေ့တတိအရှိဆုံးတကွာအရှိဆုံးအမတန်ကိုမှရောက်ရဲ့အသင်းတိန်ဆုံးအလုံးအမတန်ရရောတဲ့လူအဲ့ဒီလူကိုဘေးချိတ်ပြီးတော့အလီအလိုင်ဆလမ်ကဲတော့အလောက်ထိမမြင့်မြတ်ဘူးအဲ့ဒီအရရတွေမှာအလီအလိုင်ဆလမ်ရဲ့နှိပါမရှိဘူးအလောက်ထိမမြင့်မြတ်တဲ့လူကိုမိမိတို့ရဲ့ဒီခလီဖာအဖြစ်တင်တာဟာဒါဒီမတရားဘူးဒါဒီမမှန်ကန်ဘူးကျွန်တော်တို့ရှီအာရအာရီယာကိုလက်မခံဘူးဘာကြောင့်လဲဘာချက်လက်မခံလဲကျွန်တော်တို့အုံနောက်ကလက်မခံလို့ကျွန်တော်တို့အုံနောက်ကပြောတယ်ဘဒူးမဆိုအဲ့ဒီနေရာကိုလာမယ်ဆိုတမန်တော်မကြီးရဲ့အရရတာမှန်ရရတော့မဟုတ်တမန်တော်မကြီးရဲ့အရရဖြစ်တယ်တမန်တော်မြတ်ကြီးရဲ့ဖြစ်တဲ့ဘုရုမဆိုအဲ့ဒီလာမလို့တမန်တော်မြတ်ကြီးနိဗ္ဗာန်တမန်တော်မြတ်ကြီးအတိုင်းလုံးဝလို့ကျွန်တော်မပြောတမန်တော်မြတ်ကြီးနိဗ္ဗာန်အဲ့လိုမြင့်မြတ်တယ်လို့ပြောမှာဒါပေမဲ့အဲ့လိုမမြင့်မြတ်မှုမရှိဘဲနဲ့မြင့်မြတ်မှုမရှိဘဲနဲ့တခြားတမန်လူတယောက်ကိုအဲ့ဒီအရေးအပေးတာကိုကျွန်တော်တို့ရဲ့အုံနောက်ကလုံးဝလက်ခံလို့မရဘူးဘာဖြစ်လဲဒီအတိုင်းပဲကျွန်တော်တို့ပြောမှာဘာဖြစ်လဲအကယ်၍ဒီအကြောင်းအရာကိုကျွန်တော်လက်ခံတယ်ဘာလဲတဦးတယောက်အလောက်တိမြင့်မြတ်တဲ့အရေးရမရှိပေမဲ့လည်းဒီမြင့်မြတ်တဲ့အရေးရရှိတဲ့လူကိုဘေးဖယ်ပြီးတော့မမြင့်မြတ်တဲ့လူဟာကောင်းဆောင်ပြုလုပ်နိုင်တယ်ဆိုရင်အဲ့ဒီအတိုင်းပဲအဲ့ဒီအခုဒီအခက်မှာလည်းကျွန်တော်အားလုံးလက်ခံနိုင်အောင်ကျွန်တော်တို့ပလီတီမှာရှိတဲ့အီမာမ်တကယ်မုဖတီဆာဗ်တဲ့မော်လဗီဆာဗ်တဲ့အားလုံးဘေးဖက်ဘေးဖက်ပြီးတော့ဘာမှရိုက်ရမရှိတဲ့လူဟောပြီးလမ်းမမကောလီရိုက်နေတဲ့လူတရားကိုနမအချိန်ရခေါ်လာခေါ်လာပြီးတော့ရှေ့ဆောင်ပြီးတော့နမဆွတ်ခိုင်းဒါကိုဘယ်မှလက်မခံဘာကြောင့်လဲအုံတော့ကလက်မခံအဲ့ဆိုရင်ဘာဖြစ်လို့တာမန်တော်မကြီးရဲ့ရိုက်ရနဲ့ပတ်သက်ပြီးတော့ဟောပြီးလာအီမာမ်အာဖဇတ်ရှိလင်ကစားရနဲ့အီမတန်ကိုမှမုံမြတ်တဲ့လူရှိနေကြစားမဟုတ်ဘူးအလောက်တိမမုံမြတ်တဲ့လူငါတို့ကအကြောင်းအရာတစ်ခုတော့တင်လိုက်ပါဆိုပြီးလက်ခံရတာလေအဲကျွန်တော်တို့ရှီယာကအဲ့ဒါကိုလုံးဝလက်မခံရှီယာရဲ့အမြင်အရအဖဇလီယရှိရမယ်အမမ်ပြလို့တဲ့လူအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီလဲဘာပြောလဲအလီယဘ်နဲ့အဘီတာလိဘ်အလိုင်ဆလမ်မြေအွမ်မတ်တွေကြားထဲမှာအမြင့်မြတ်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်အဲဒီအရာရာဒီအလီယဘ်နဲ့အဘီတာလိဘ်အလိုင်ဆလမ်ရဲ့အရာရာဖြစ်တဲ့အဲ့လိုမျိုးတခြားကျန်၃ဦးဟာအဲ့လိုမျိုးမြင့်မြတ်တဲ့အရာရာမရှိတဲ့အတွက်ကျွန်တော်ကလည်းသူရဲ့အမမ်မတ်သူရဲ့ခလာဖတ်ကိုကျွန်တော်တို့ရှီယာတွေကလက်မခံနောက်ထပ်အီမမ်ဒါဘာမှရှိရမယ့်တခုဒီအီလ်မီလာဒွန်နီဖြစ်တဲ့အီလ်မီလာဒွန်နီယနီအလ္လာဟ်ရှိမဇီယနီချီးမြှင့်ပေးတဲ့အထူးအီလ်အဲ့ဒီအီလ်ဒီအလီအဘ်နဘီတာလိဘ်အလိုင်ဆလမ်မှာရှိတယ်အလီအဘ်နဘီတာလိဘ်အလိုင်ဆလမ်ဒီအဲ့ဒီအီလ်မ်ဒင်းနဲ့ပဲတမန်တော်မကြီးဝဖာဖြစ်တဲ့အချိန်ကနေစပြီးတော့မိမိရဲ့နောက်ဆုံးထွက်တတ်သည့်အလီအဘ်နဘီတာလိဘ်အလိုင်ဆလမ်အဲ့ဒီအီလ်မ်ကိုအသုံးချပြီးတော့အမျိုးမျိုးအလီအဘ်နဘီတာလိဘ်အလိုင်ဆလမ်တရားတွေစီရင်ခဲ့တယ်အမျိုးမျိုးလူတွေကိုကယ်တင်ခဲ့တယ်အမျိုးမျိုးတော့အများအများကြီးတော့ဒီဆွေးနွေးတိုင်ပင်မှုမရှိရတဲ့ပေးခဲ့တယ်အဲ့တော့တမိုင်းမှာလာရှိတဲ့လောလာကရာအလီလဟလကလ်လောလာအလီလဟလကလ်ဥမာရ်ဆိုပြီးတော့ဒါဒီတမိုင်းမှာငင်းလုံးမရတဲ့စ
စာသားတွေဖြစ်တဲ့ Umar Kunai ပြောတာအဲအလီအကယ်၍အသင်မရှိခဲ့ဘူးဆိုရင်ငါတို့တော့တေရပါပြီ။ယနေ့အလုံးပြဿနာတစ်ခုဖြစ်လာရင်တို့မရှင်းနဲ့နောက်ဆုံးပုရုရှင်မိလက်အလီဘနဗီတာလေးဘလိုင်အစ္စလာမ်ခေါ်ရတယ်။အလီဘနဗီတာလေးဘလိုင်အစ္စလာမ်ငါဘာလို့လဲအဲ့ဒါတွေကိုအဲ့ဒီပြဿနာတွေကိုရှင်းပေးတယ်။ဘယ် ilm ရှိလို့လဲဒါဒီအလ္လာဟ်ရှင်းမပေးတဲ့ ilm လည်းသူနေရှိလို့။အဲ့ဒါ Nas Imam Dabaha Mansus ပြမယ်။ယနေ့ Sheikh Imam Dabaha သူ့အမေဆက်ပြမယ်။တမန်နာမည်ကြီးတဲ့အလီဘနဗီတာလေးဘလိုင်အစ္စလာမ်ရဲ့ Imam နဲ့ပတ်သက်ပြီးနေရာတဲ့နေရာတိုင်းမှာအချိန်ချင်းမိတ်ဆက်ပေးခဲ့တယ်ဒါတွေကိုပြီးခဲ့တဲ့အဆီဇင်မှာကျွန်တော်နေနဲ့တင်ပြခဲ့ပြီးဖြစ်တယ်အင်ရှာလာလာမယ့်အဆီဇင်မှာတခြားအကြောင်းတွေနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတင်ပြသွားမှာအဲ့တော့ဒီမှာညီကုန်းချောရမယ်ဆိုရင်အလီအနဗီတာလေးဘလိုင်အစ္စလာမ်ရှီယာပြောတဲ့အီမာမ်တပါးမှာရှီယာမှာပြင်းပြချက်တဲ့အားလုံးရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ရှီယာတွေဒီအလီအနဗီတာလေးဘလိုင်အစ္စလာမ်ကိုကျွန်တော်တို့ရဲ့ပထမဦးဆုံးသောအီမာမ်ဖြစ်တဲ့မကြီးဝါဖတ်ဖြစ်ပြီးသွားတာနဲ့လက်ခံကြတယ်အလ္လာဟ်ရှိမကျွန်တော်တို့အားလုံးအောင်မြင်မှုပေးတနာတော်မူပါစေ။ဝဆလာမ်အလัยကွမ်ဝရဟ်မတ်တူလာဟီဝဘာရကာတု။အလ္လာဟူယာအလ္လာဟူ။ယာကာဘီလတ်တောဘာ။